ပစံငါဟောခဲ့တဲ့တရားတွေဒီမှာပြိတိုက်အလောတို့တရားနာပြိတိုက်သိပြီးသားဖြစ်တဲ့လူတွေအားလုံးကြိုတင်မသိနိုင်တဲ့အရာဘယ်နှမျိုးရှိလဲ။နံပါတ်1ကအနာချိန်အခါဆွန့်ရာလာကတိရေတွယ်ပိုင်ချဒီငါးပါအများလူမသိသတ္အနာသေအခာသေအခာသွန်ရာလာကတိဤတွယ်ပိုင်ချဤငါပါအများလူမသိဘယ်အတတ်မှာကိုတည်ရမယ်ဆိုတာသိနိုင်ရဲ့ဘယ်ယောဂဘယ်အနာနဲ့တည်ရမယ်ဆိုတာသိနိုင်ရဲ့ဘယ်ချိန်မှတည်ရမယ်ဆိုတာသိနိုင်ရဲ့လားဟောဒီတင်သွားကြည့်ရင်ပြိတ္တိုင်ယောအလောင်းကြီးဘယ်နေရာမှာဘယ်သုတ်တံမှာစွန့်ရမယ်မိတောင်ခံရမယ်ဆိုတာသိရဲ့လားသိပြီးတော့ရောဘယ်ကိုသွားမယ်ဆိုတာသိရဲ့လားဟောမသိဘူးသို့တော့မသိဘူးဆိုတာတွေကိုကျွန်တော်ကသိတယ်လို့ရင်နေမနေဘူး